ကျွန်တော်နဲ့ဆက်ကုနေယေရှုဘုရားခရီးကြောင်တစားကွေးဖုံးပွဲအခမ်းအနားစတင်ဖွင့်လှစ်ကြောင်းကြီးညာအပ်ပါရှင့်။ Oh,